ညီမကကြတော့ဒီဇာလန်းတွဲပဲရိုက်တာများတဲ့ခါကျဇာလန်းတွဲတစ်ခုရိုက်ပြီဆိုရင်ကာရက်တာတစ်ခုပေါ်မှာမူတည်ပြီးတော့ဒီကောက်ဆိုက်ပြီးဆိုတော့အဲ့ကာရက်တာထဲမှာပဲဝင်သွားတာတောက်လျှောက်ပေါ့နော်ကိုရိုင်းအဲ့လိုကလေးအမီလိုအဲတောက်လျှောက်စကားပြောတာဆိုတာတော့လာစားတောက်တာနေရာထိုင်လာစားဝိတာစားတာစားအဲ့လိုဟော့ရှော့တွေလည်းမွတ်တော့အဲ့ချိန်ကျလူတော်တော်ဝါဝါရိုက်နေကိုကဟိုကလေးမီမဟုတ်သေးတဲ့ခါကျတော့ဇာလန်းထဲမှာတကယ်ကလေးမီကြည့်ရင်ပေါ့နော်မိခင်တယောက်အနေနဲ့ဟိုတားကိုစကားပြောတာတွေဟိုနေရာထိုင်လာပုံစံမျိုးတွေမှာနည်းနည်းလိုအပ်ချက်နေတော့ရှိမယ်လို့တော့ထင်တယ်ပေါ့နော်ကိုရိုင်းကတော့ကိုရိုင်းတကယ်တမ်းအဲ့လိုကိုဝင်ဆောင်မှုကလည်းမရှိဘူးယောက်ျားရှိမှုကလည်းမရှိတဲ့ခါကျတော့အဲ့လိုမျိုးဟိုတထက်တဲတော့မသိဘူးပေါ့နော်ဒါမှမဟုတ်လည်းဟိုအကောင်းဆုံးတော့အတတ်နိုင်ဆုံးဖြစ်အောင်တူအောင်လို့တော့စူးစမ်းထားပါရောအဲဒီကိုလက်မရှိဇာလန်းတွေရိုက်တော့ပါပေါ့နော်တော်တော်ပြင်းမှန်းခဲ့တာအဲ့တော့ဆိုလို့ရှိရင်ဒီတလာပိုင်းကနေစရင်ကြပါဘောတလာပိုင်းနေမှာ6လပိုင်းဒီပေါ့ဈာထဲမှာဆိုလဲကိုဗစ်လဲအဲအိုမီခရွန်လဲဖြစ်သွားပြီပါဘောเนาะအဲ့တော့ဆိုလဲကိုတိုင်းလဲအိုမီခရွန်လဲဖြစ်သွားတော်တော်လေးအဲ့လိုလူရောစိတ်ရောပြင်းမှန်းတာပေါ့အဲ့ဒီလူပြင်းမှန်းတဲ့ဈာထဲမှာဒီတောက်လျှောက်ကြီးရိုက်ခဲ့တာပေါ့เนาะပြီးတော့လို့ပြင်ဆင်မှုတွေအနေနဲ့ရောနောက်ဒီညဘက်ဒီ night scene တွေဆိုလဲအရင်ပြင်းမှန်းတာပေါ့လို့မိုးလင်းပေါက်တကြရတာလေးရှိတော်တော်ပြင်းမှန်းခဲ့ပါတယ်ပြင်ဆင်မှုပြင်းရတယ်ပြင်လာတယ်တော်တော်ပြင်ဆင်ရတယ်ပြင်းမှန်းတာတော်တော်ပြင်းမှန်းတယ်ပြီးတော့အဲ့လိုရိုက်ဦးရေတောက်လျှောက်မှာလဲဘယ်လိုပြောမလဲစူးစမ်းရတယ်အရင်များတာပေါ့เนาะဟိုပြိတ္တတွေအရင်ကြိုက်တိုက်အိမ်ကနေဆင်းတဲ့ဆင်းလေးဆိုလို့ရှိရင်ဟိုဓာတ်နဲ့ချိန်နဲ့အခန်းဆိုလို့ရှိရင်လေတဏီကုံကိုတဆင်းနဲ့တဏီကုံဝါပေါ့အဲ့လိုလူပူထူပြီးတော့အရန်ကိုအဲ့လိုပင်မန်းခဲ့ရဆင်းနေလည်းအများကြီးပေါ့အဲ့အခန်းဆိုရင်သူ့အဝါပေါ့ခုနှစ်ခါရှစ်ခါတော့ပြန်ရရတာပေါ့ပြဆင်းရလည်းကြီးရခါကျတော့ဟိုကက်တီပြန်ချိုးရတာနဲ့ပါလဲဆိုတော့မနက်ကနေရိုက်ချလိုက်တာမိုးပါချုပ်သွားအဲ့လိုမျိုးပေါ့အမှတ်တရပေါ့အဲ့ဒါတော့ပင်မန်းတာလေအဲ့တော့ဆိုငိုလဲငိုရတယ်ကိုကဒေါသလည်းထွက်ရတယ်အော်လည်းအော်ရတယ်ပြီးတော့အဲ့လိုဟိုရုံးရစက်ကက်ဖြစ်နေကိုကအဲ့လိုပကံအမှန်ကွဲစားရပါစင်နာရပါလက်ရှိရဆိုတန်ရရလည်းရပြီးတော့အဲ့ဒီစင်းတော့ဆိုလို့ရှင်ဟိုခေါင်းလေးပါကြိုက်တာနောက်နေ့ထိခေါင်းလေးကြိုက်ပြီးဖျားပါဖျားပါအဲ့လိုမျိုးပေါ့စိတ်ကံစားချက်အရင်ထက်ရတာဟုတ်ညီမဒီကားကိုပေါ့နော်စပြီးရိုက်တဲ့အချိန်လေးကဟိုယုံကြည်မှုရှိတယ်ဘာလို့လဲဆိုတော့ဒရိုက်တာကကိုပြည့်တဲ့နိုင်ပေါ့နော် तू อ่ะအရန်လူငယ်ဆိုပြီးလူငယ်ဒရိုက်တာဆိုပြီးမှအရန်တော်တယ် तू ကြိုက်တဲ့စင်းတစ်ခုဆိုမရမချင်းအိုက်တယ်ဘာလို့မှလည်းအားမလာဘူးမရဘူးကပြန်ရဲဆိုတော့အဲ့ကိုကတွေ့လိုက်တာပေါ့ဩဟုတ်ပြီစင်းတိတိလေးပေါ့နော်ပေါ့ပေါ့ပါပါလေးတို့တောင်မှမကြိုက်မချင်းပြန်ရိုက်တဲ့ဒရိုက်တာဆိုတော့ဒါဒီစကားတစ်ခုလုံးဘလောက်တောင်မှ तू ဟိုစူးစမ်းအထုတ်မလဲပေါ့စရိုက်တဲ့ကကိုကသူ့ယုံကြည်တာအဲ့လိုဒရိုက်တာနဲ့တရုတ်ဆောင်နဲ့ချင်းချင်းမှယုံကြည်မှုရှိရတဲ့ဒီကားကပို့ပြီးတော့ပောက်သွားလို့ထင်ပါတယ်ဟိုခုနပြောခဲ့တဲ့စင်းမှဆိုဒါနဲ့အဲ့လိုချင်းတဲ့စင်းပေါ့နော်အဲ့ကကွာရှင်းတဲ့စင်းဆိုလို့ရှင်ဟိုပြောရလို့ရှင်ကိုကခရီးကနေပြန်လာပြီးတော့ရမ်းပင်ပန်းနေတဲ့အချိန်ဆိုတော့ဟိုရိုက်ရတာတသက်ချင်းမတွေးမဘူးမရဘူးဒရိုက်တာဟာမရမချင်းပြန်ရမြန်မြန်ငိုငိုငိုဆိုစိတ်တရတော့ကရရများပြီမျက်နှာအမ ID နဲ့ကတကယ်ကိုပြပြင်သွားပါတော့အဓိကအချိန်လည်းအရန်ပြေးကြတယ်အရန်လည်းစူးစမ်းကြတယ်အဲအကြောင်းလည်းဒီလူလေးဖြစ်သွားတယ်လို့ထင်ပါတယ်ဟုတ်အဓိကကတော့အဲ့တူတူတွဲပြီးတော့တရုတ်ဆောင်တဲ့သူတွေကလည်းတော်တယ်နောက်ဒရိုက်တာလည်းအရန်တော်တယ်အဲ့အတွက်ကြောင့်လည်းဒီကားကပို့ပြီးတော့ဟိုနာမည်ပို့ရလာတယ်ပြိတက်လည်းပို့ရတယ်လို့ထင်တယ်ပေါ့ဟုတ်ညီမကကတော့ဒီဇာလန်းတွဲပဲရိုက်တာများတဲ့ခါကျဇာလန်းတွဲတစ်ခုရိုက်ပြီးဆိုရင်ကာရက်တာတစ်ခုပေါ်မှာမူတည်ပြီးတော့ဒီကောက်ဆိုက်ပြီးဆိုတော့အဲ့ကာရက်တာထဲမှာပဲဝင်သွားတာတောက်လျှောက်ပေါ့နော်ကိုရိုင်းအဲ့လိုကလေးအမီလိုအဲတောက်လျှောက်စကားပြောတာဆိုတာတော့လာစားတောက်တာနေရာထိုင်လာစားဝိတာစားတာစားအဲ့လိုဟော့ရှော့တွေလည်းမွတ်တော့အဲ့ချိန်ကျတမိန်လေးနဲ့မမိုးအေးပုံစံလေးပေါ့အဲ့လိုကာရက်တာလေးပဲဖမ်းပြီးတော့မှတောက်လျှောက်အဲ့လိုလင်းနေခဲ့တာပေါ့နော်အဓိကကဒီအပြင်ကိုကဒီဇလန်းတစ်ခုရိုက်ပြီးဆိုလို့ရှိရင်ပြင်ပါပါအဲ့လိုစိတ်ကအဲ့လိုဖြစ်သွားတာအဲ့လိုစီမြော့သွားတာပေါ့အဲ့ချိန်မှာဆိုတော့တခြားဇလန်းနေလာကန်းလန်းလို့ရှိရင်အပြင်ကအဲ့လိုဗီဒီယိုကရိုက်တာတွေရုပ်ရှင်ကရိုက်တာတွေဆိုလည်းညီမလက်မခံဘူးဒီဇလန်းတွေတစ်ခုဆိုတစ်ခုအစအနေဆုံးပြီးရည်တီပေါ့နော်အဲ့ကာရက်တာပုံမှာပဲအဲ့လိုတစ္ဆာရှိရှိနဲ့သွားတာပေါ့ဟုတ်တယ်9လလောက်ပေါ့တောက်လျှောက်အဲ့လိုပုံစံပဲလူတော်တော်ဝါဝါရိုက်နေကလေးအမိပုံစံအဲ့လိုဘိုက်ကြီးလေးဆိုလို့ရှိရင်ကိုဝင်ကိုကြားပူတာပေါ့နော်ကိုဝင်လေးနဲ့ကိုဝင်ရပြီဆိုကိုဝင်စိတ်တက်တယ်သူကမျက်နှာပေါ်တယ်နည်းပူဝလာမျိုးရှိရပေါ့အဲ့လိုဆိုငါလည်းဘိုက်ကြီးလေးနဲ့ဝါရင်ကောင်းမှာပဲစွတ်စားတာမပြီးတော့နောက်ပိုင်းအဲ့လိုဟိုလှတဲ့ခန်းလေးကြတော့မှမနေ့ဝိတ်ကိုပြန်လျှော့ရတယ်ထမင်းနေဖြတ်ပြီးတော့အဲ့လိုမျိုးပေါ့အဇကာဂျိုက်တဲ့အချိန်မှာကာရက်တာအစဉ်လည်းပြေသွားပါဘောနော်ကိုကနည်းနည်းလေးပြေအောင်လုပ်ရင်လည်းတော်တော်ဝါသွားတာအဲ့ဒါနဲ့ဇကာပြီးခံနေကြတော့အဲ့လိုနည်းနည်းကိုလှမဲ့စင်းလေးတွေအပြိုအခန်းလေးတွေနောက်အဲ့လိုနောက်ပိုင်းဟိုအခုလာနေအခန်းတွေပေါ့နော်ရုံတက်တဲ့အပိုင်းတွေပါဆိုရင်ကြကိုကမြန်မာဝုဆောင်ဝက်ဆက်တွေဝေ့ရတာကိုအဲ့ကြောင့်လှမရတော့မယ်အဲ့ခါကျတော့ညီမကဘာလုပ်ရလဲဆိုတော့ညာထမင်းလုံးဝဖြတ်ပြီးတော့မှအဲ့စားငါးလေးဆိုလည်းတုံးလေးသေးသေးလေးกินပြီးတော့ဆက်လက်ရွက်လေးနဲ့အဲ့လိုလေးပဲတောက်ချောက်ပေါ့နော်နောက်ဆုံး2လလောက်ကိုတော်တော်ဝေ့လျှော့ပြီးတော့စားခဲ့ရပါအဲ့တော့တော်တော်တက်တယ်အဲ့တော့ကလေ135ပေါ့ပုံမှန်အယိုးစစ်ကလည်းကြီးရရက်ကလည်းရှိတော့ပုံမှန်ဆိုရင်အဲ့လောက်130ကျော်လောက်ကပုံမှန်ပဲခန္ဓာကိုယ်ကအဲ့တော့150လောက်ဖြစ်ပေါ့15ပေါင်လောက်တက်သွားရိုက်နေတဲ့တက်ကိုမသိဘူးအရန်လောက်ဟာသွားပြီလို့ငါကတော့ကြီးရွာပြီပေါ့ပြိတက်တရားလည်းပြောနေပြီအဲ့မှာပြန်လျှော့ရအခုဆိုရင်အဲ့တော့နဲ့ဆိုရင်ဟွာလောက်ပေါ့18ပေါင်လောက်ပြန်လျှော့ထားရတာပေါ့ကျမဘာအတိုးမှလည်းမလို့ချင်ဘူးကျမမိဘတွေခြံထားခဲ့တဲ့လက်ဝတ်လက်စားတွေ
အတူကိုမှမပေးနိုင်ဘူးအမိုးခမရပါပြောရှေ့တိုးလာနေရှေ့တိုးရတိုးလာနေငါ့ကိုထိုးတယ်မှာငါဆောင်ခမရပါခမရအနည်းဒါဆင်းဆွဲနေလေဆိုတော့အနည်းသိထားမိတာလေအနည်းစီကတောင်းသွားတဲ့ငွေတော့ဘယ်နှခါပြန်ရဘူးလို့လဲအဲ့ဒါနဲ့ကျမရဲ့လုံးဝလက်စားလေပေးလိုက်ဖို့တော့ပြောရသေးတယ်နော်အဲ့ဟောဆရာကောင်းလိုက်တာအမလေးငါ့အမများပြန်ပြောနေလိုက်တာမမွေညို့ငါစေတနာနဲ့ပြောနေရလေဘာစေတနာနဲ့မသိခက်ဘူးနော်အဲ့ဒီလုံးဝလက်စားတွေကိုတောင်းဖို့တော့လမ်းညွှန်လိုက်တာအဲ့ဒီလေဟဲ့ညကဘာလို့ငါ့ကိုဒီလိုပြောနေတာပြောနေရလေမမဘာပေါ်မောင်အငယ်ဆုံးလေးရညီမနဲ့အုပ်မှုလေးရညီမနဲ့ဆိုရင်10နှစ်ကျော်17နှစ်လောက်กว่าတာဟုတ်အဲ့တော့ကို9ရက်နှစ်လောက်ကအမေကဗိုက်ကြီးတာဆိုကိုအဲ့ဒါမိတယ်လေတတတို့ကြတော့ကိုမမှတ်မိအောင်မမှတ်မိရခါကြတော့အဲ့ဒီအုပ်မှုလေးနဲ့ကြတော့တည်တယ်ပြီးတော့ငငယ်လေးတွေကလည်းကိုကအဲ့ကလေးကိုပဲရေချိုးပဲကိုပဲထမင်းကျွေးကိုပဲចောင်းပို့ဆိုတော့ကိုသားလိုဖြစ်နေငယ်ဆုံးလေးရအသက်ကလည်းအရန်กว่าတဲ့ခါကြအဲ့တော့ကိုလည်းမှတ်မိတလောက်ပေါ့เนาะအမေအဲ့လိုမျိုးအဲ့ဗိုက်ကြီးတော့ဘယ်လိုမျိုးဟိုစားရတဲ့တောက်တယ်ပြီးတော့အဲ့လိုစိတ်ကလည်းဆက်တယ်လေကုံဝင်ရှိနေခြင်းဆိုစိတ်ကဆက်တယ်ဆက်တဲ့ခါကျရင်ယောက်ကမဟိုပတ်ခနဲ့ပြန်ပြောလိုက်တာလို့ယောက်ျားကိုအဲ့လိုစိတ်ဆိုးတာတွေပါလို့အဲ့မိုးမိုးမှလည်းတွေ့ရတယ်ပေါ့နော်ဒါတချို့ကကြတော့မိုးမိုးကာရိုက်တာကိုကြည့်လို့ရှင်ဟာသူကယောက်ကမနဲ့အဆင်ပြေအောင်နေလို့ရတာနဲ့အဲ့ဘာညာအမှန်မဟုတ်ဘူးကိုဝင်ရှိနေခြင်းမှာလူတိုင်းစိတ်ဆက်တာအခုတူတဲ့မှာလည်းအဲ့လိုပါတယ်ပြင်မှာလည်းအဲ့လိုလေးရှိတယ်ပေါ့နော်အဲ့ဒါဒီအဲ့လိုစိတ်နေစိတ်ထားလေးတွေအားစားလေ့လာတာပေါ့ပြီးတော့အဲ့လိုလမ်းလျှောက်တဲ့ပုံစံလေးတွေငါအဲ့လိုခလေးချီတယ်ဆိုလဲကိုကဟိုငငယ်တော့ကလာကိုမမိုးလို့လာကွာဇိုးကနဲ့ဇက်ကနဲ့ချီပြီးတော့အဲ့လိုမျိုးထိန်းခဲ့ရပေါ့တကယ်ရိုက်တက်ခါကျကလေးလေးကဟိုဟာပဲရှိသေးတယ်အဲ14ရက်သားလေးပေါ့တိလေးနှစ်ပတ်သားလေးကိုကွာလက်တရောင်တုံးတယ်သူများကလေးတို့ချီနေအမလေးပြက်ပြက်မှာဘယ်လုံးလဲပေါ့နော်ငငယ်တော့ကလာကွာကလေးချင်းထိန်းလာလေအသက်ကြီးတော့ကြတော့ကြောက်တယ်ကလေးလေးကမ်းမှာအဲ့လိုပေါ့တော်တော်ကြီးစူးစားရတာအဲ့ဒီကားရိုက်သွားဆိုလို့ရှင်ဟုတ်တယောက်နဲ့တယောက်ကမတူဘူးစီလားတချို့ကကြတော့လေဟိုမျိုးရိုးအရာပိန်တဲ့သူတွေဆိုတော့ဟိုကိုကိုမြင်ဘူးတာကိုတငယ်ချင်းနေတယ်မှာဆိုရင်လေကွယ်ငငယ်လေးကပိန်လေးနဲ့ဟိုကိုဝင်ဆောင်ပြီးတော့ကလေးမွေးချင်းပဲဒီကိုလုံးကဒီကိုလုံးပဲဒါပေမဲ့ကိုရင်းမျိုးရိုးကကြမရဘူးကိုရင်းမျိုးရိုးကတယောက်မွေးတစ်ခါဟောတယောက်မွေးတစ်ခါဟောအမေဆိုရင်လေငငယ်တော့တေးသေးလေးတပိပိနဲ့ဆိုတော့ជីជីလာတယောက်မူးမွေးနေအဲ့လိုမျိုးဆိုကိုမြင်မှုထားတဲ့ဒီဟိုပါပေါ့ဟော်မုန်း changes ဖြစ်တဲ့ပုံစံမျိုးနဲ့တချို့မျိုးရိုးကကြတော့ပိန်တဲ့မျိုးကပိန်ဖို့ပြင်နေဝါတဲ့မျိုးကြတယ်ကလေးမွေးပေါ်ဝါဝါမျိုးရှိရပါတော့အဲ့လိုမျိုးဆိုကိုလည်းကို့အတွင်းနဲ့ကို့ပေါ့ဟိုကို့မြင်ဘူးတဲ့စိုက်နဲ့ကို့ရဲ့မျိုးရိုးပုံစံအရပဲပြောလိုက်တာပါအဲ့တုန်းကတော့အိုက်တင်ဘိုင်းနဲ့ပတ်သက်ရင်တော့ကြိုက်တယ်ပေါ့နော်ကို့ကိုရိုက်ခဲ့သမျှကားတွေထဲမှာဆိုရင်ဒီကလောက်ွက်လည်းအများဆုံးနားအဲ့လိုဘယ်လိုပြောမလဲဟိုမင်းသမီးဆက်လည်းဖြစ်နေတာဝန်လည်းအရင်ကြီးတယ်ပေါ့နော်ကို့ကိုလည်းလုံနိုင်တယ်တော်တော်လုံနိုင်တယ်လို့မြင်တယ်ဒါပေမဲ့တချို့အကန်းလေးတွေမှာကျတော့အဲ့လိုဟိုလိုအပ်တာပိုဝနေရလေးရှိအိုက်ချမလောက်ပေါ့နော်ပရိသတ်ကနှာသိချင်တာပေါ့ပြီးတော့အဲ့လိုအာဒီကာရိုက်တာနဲ့ဟိုကို့ရဲ့ဒီစင်းတစ်ခုပေါ့စိတ်အရင်ပင်ပန်းနေတယ်တော်တော်ခံစားနေရတဲ့ဟာမျိုးဆိုအဝိစာကိုအယောင်နှိမ့်လိုက်တာမျိုးလို့ဟိုမလာတာဝတ်လိုက်တာမျိုးလို့နော်မိတ်ကက်ဒီနှကန်းကြီးတွေမဆိုးမချေတော့တာမျိုးပေါ့နော်အဲ့ဒါမျိုးလောက်ထားတော့ရှိရဲအတချို့ပြိတ္တတွေကကြတော့ဟိုကိုလှစီကျင်တာပေါ့ကြည့်ပြဟာမမအေးကြီးရဲ့ဘိုင်းဝင်မှလည်းမသိဘူးမိတ်ကက်ကလည်းမလှအမှန်မဟုတ်ဘူးတမင်ဦးအဲ့လိုလောက်ထားတာအဲ့ဒါမှကိုအဲ့လိုစိတ်ထောင်းလို့ကိုကြီးဂျုံဂျုံကြလေအောင်မြင်အောင်လို့ပေါ့နော်နောက်ပိုင်းကြလို့ရှိရင်အဲ့လိုအလုံငန်းခွင်ဝင်မယ်နောက်မင်းသားနောက်တော့ကျောထက်စော်လည်းထပ်ပေါ်လာအောင်ပဲပေါ့နော်အဲ့လိုပေါ်လာတဲ့ခါကျကိုကလမ်းရမှာလေအဲ့တော့နည်းနည်းလျှော့ရတာရှိမှစားသားရိုက်တော့ကတော့ငါလုံးနိုင်ပါမလားပေါ့နော်အဲ့လိုကြောက်တာတော့ရှိရပါဘာလို့လဲဆိုတော့တခါမှလည်းအဲ့လိုဘိုက်ကြီးတဲ့ပုံစံလေးယောက်ျားရတဲ့ကြိုက်တာတွေကမရိုက်ဘူးလေအဲ့မှာမှပထမဆုံးဆိုတော့ပျော်ရှင်မွေလာကလည်းကိုယ်တငယ်ချင်းဖြစ်နေရောကိုယ်စိတ်ထဲမှာသူ့ကိုယ့်ရဲ့မျိုးသားလိုမြင်လို့မရအောင်နော်တငယ်ချင်းဆိုတော့သူကလည်းအရင်မျက်နှာပြောင်းတယ်လေပြင်မှာအဲ့ရိုက်တော့မဲဆိုမှစိတ်ကိုမနေပို့ကြိုးစားရတာပေါ့နော်ပုံမှန်တစ်ခုနောက်ပြီးတော့ဒီကိုယ်ဝင်ဘိုက်ကလေးနဲ့ဆိုရင်ငါဘယ်လိုလမ်းရှောက်မလဲသူကအဲ့ဘိုက်ကိုကြတော့ဟိုဘာခေါ်လဲဖော့ဖော့နဲ့ဒီနောက်ကဟိုကက်ခွာနဲ့လေဘိုက်အတူပုံစံလောက်တာဆိုအဲ့ဟာကြီးကိုအပေါ်ကနေပြီးတော့မှထမင်းကိုရိုးထမင်းကိုပတ်ဝတ်တာဆိုလမ်းလျှောက်နေငါချစ်သွားရင်ဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါတွေပဲစဉ်းစားတာနောက်ပိုင်းကျတဖြည်းဖြည်းကိုလည်းရိုင်းရင်းနဲ့အဲ့လိုကျွမ်းကျင်သွားပါတော့ဟိုဘိုက်ပုံလေးနဲ့တော့လိုက်တယ်လို့ထင်ပါတယ်ဒါပေမဲ့ဘယ်လိုပြောမလဲဟိုတကယ်ကိုကဟိုကလေးမေမဟုတ်သေးတဲ့ခါကျတော့ဇလန်းထဲမှာတကယ်ကလေးမေကြီးကြီးပေါ့နော်မိခင်တယောက်အနေနဲ့ဟိုတားကိုစကားပြောတာတွေဟိုနေရထိုင်တာပုံစံမျိုးတွေမှာနည်းနည်းလိုအပ်ချက်နေတော့ရှိမယ်လို့တော့ထင်တယ်ပေါ့နော်ကိုယ်တိုင်ကတော့ကိုယ်တိုင်တကယ်တမ်းအဲ့လိုကိုယ်ဝင်ဆောင်မှုကလည်းမရှိဘူးယောက်ျားရှိမှုကလည်းမရှိရဲ့ခါကြောင့်အဲ့လိုမျိုးဟိုတထက်တော့မသိဘူးပေါ့နော်ဒါမှလည်းဟိုအကောင်းဆုံးတော့အတတ်နိုင်ဆုံးဖြစ်အောင်တူအောင်လို့တော့စ조사ထားပါရဲ့ဟုတ်ကဲ့စကားထိုးလာပြီတော့ဘာမှမလုပ်အားလုံးအဖန်တိုင်းပဲပြောနေတာနှစ်စည်းဝါပေါင်းထားတာမှကလေးမွေးတာကိုလုံးဝလက်စားလေးကိုရောက်ပြီးမွေးခဲ့ရတယ်ရှင်တို့တပြားပေးခဲ့လို့ဟာကလေးတော့မစိအောင်မတရားလေးအောင်လာကြည့်ခဲ့ဘူးလို့လားသူတို့တရားလို့တဲ့လူလေးရှင်တို့ပါနေ
nhất là tay áo rồi ông huy trả lại. Tay áo thì là cô chiến sao thì nó ra đi rồi mà mới chia đuôi này. Nhà đâu mà đây? Chứ mà khen này huy việc lâu huy là sao đi? Mới đang bị sao à đi? Xin sợ bị bao nọ. Bất làm nhà câu là mà bao lâu nè? Cô à bình như là tâu nể đi rồi. Bổ số là bổ mà xị rồi. ချင်းချက်ကလုံးလို့ရှိရေဘယ်လိုလဲဆိုတော့ညီမသဖင်ကအစားပေါ့နော်အိုက်ကမရိုက်ခင်ရဆိုရင်ညီမဟိုဘယ်လိုပြောမလဲအရှိတစ်ခေါက်ကမနစ်ကပေါ့ချစ်တစ်နှစ်ကညီမသဖင်အတူညံ့တယ်ဒါတော့မလာလို့လေခုခုဝဲလေးညံ့ပြီးရှိသဖင်အတိနဲ့အဲ့လိုလို့ချစ်စရာလေးပေါ့ကွချစ်စရာလေးပြောင်းလုပ်လိုက်တာပြီးကြတော့မှရရမှကလေးတာကလေးပြီးတော့သွားပြီးပေါ့နော်ငါသဖင်ကဘယ်လိုလုပ်အောင်လဲမသိပေါ့အဲ့မှာသ
တိုင်မင်းသားပေါ့နော်ဟိုဇလန်းနဲ့မှာမမိုးအေးကဟိုသမင်းအရှိရှိနဲ့မြမဆန်ဆန်လေးဆိုတော့ဟဲ့ငါသမင်းလေးကတူတယ်ဘယ်လိုလုပ်ရမလဲပေါ့ဒါပေမဲ့ဒရိုက်တာကပြောလိုက်ဆိုတော့တူရာရှိတာပြဿနာမဟုတ်ဘူးဒီကိုယ့်ရဲ့ဒီ item နဲ့ဒီ character မှာတတ်ဝင်မှုပေါ့နော်အဲ့ဒါပဲအရေးကြီးရယ်ပေါ့နော်သမင်းအတူကြီးဘာကြီးဆိုလဲကွာကြည့်ရရုပ်ဆိုးတယ်ဆက်ထားရင်လည်းဟိုတေးဥဆောင်ကလည်းအဲ့ဒါကိုကတိကများတယ်ကြည့်ရတဲ့လူအနေနဲ့လည်းမလောက်ဘူးပေါ့နော်အဲ့ဒါကြောင့်ရတဲ့သမင်းတူပလိစေအဲ့ဒီအတူတိုင်းရိုက်မယ်ဆိုပြီးတော့အဲ့တိုင်းရိုက်ခဲ့တာပေါ့ဟိုပြင်ဆင်မှုဆိုလို့ရှိရင်တော့ဟိုကိုလည်းအရင်ကဆိုအရင်လာခြင်းထဲမှာပါတယ်ဒီကရက်တော့လုံးဝလှလို့မရဘူးအဲ့လိုပေါ့မိတ်ကပ်တွေအဝတ်အစားတွေအရစားအကုန်လျှော့ပြီးတော့မှစိတ်တွေပါလျှော့ထားတာအပြင်မှာဆိုစိတ်ကနည်းနည်းဖလန်းဖလန်းနဲ့ပျော်တတ်တဲ့လူဆိုတော့တကယ်တမ်းကားရိုက်တဲ့ခါကျတော့အဲ့ပျော်တဲ့ဟာတွေလုံးဝတော့ကိုက်များတဲ့ပုံစံဖြစ်အောင်လုံးဝစိတ်ကိုလျှော့ထားပြီးတော့လေပြောလို့ရှိရင်အဲ့မမွေးရိုက်တော့တလားပိုင်းနဲ့၆လပိုင်းတိ့အရန်ကိုစိတ်တွေပင်ပန်းပြီးဒီကာရက်တာကြီးတွေနှစ်ထားတယ်ပြီးတော့မင်းသမီးဆက်ဖြစ်တော့ကိုကတခုခုမှားလိုက်တာနဲ့စကားတခုတော့ဂရောင်းဝမယ်ဆိုအတွေးကြီးပေါ့နော်အဲ့ဒါကြီးထန်းထားတာအဲ့ဒါအဲ့ကရိုက်ပြီးပါလား၅နှစ်လောက်တော့ကိုအိုဝါရယ်လို့ခံစားရခုခုမှန်ကြည့်လေစိတ်တွေပင်ပန်းပြီးတော့လို့ပြောပါရှင်မွေလာနဲ့ကြတော့ဟိုပါပေါ့စိုးတဲ့မောင်လေးပေါ့ဟိုကနေလင်းရှိန်းနေရကြတော့ဖြစ်နေလေးပေါ့နော်တင်တော်လိုက်မောင်လေးကြတယ်ဘယ်လိုလဲဆိုတော့ကိုကရိုးတတာကောင်လေးပေါ့အဲကိုတငယ်ချင်းရဲ့မောင်လေးပေါ့အဲ့လိုလေးပေါ့ဟိုကနဲ့ကြကြောထက်စုံနဲ့ကြတော့လေသူကတကယ်ကိုလုပ်ငန်းခွင်တွေကတထေးပေါ့နော်ကိုရဲ့အထက်အရာရှိနောက်အဲ့လိုတည်ငြိမ်ရင့်ကျက်ပြီးတော့ကိုလေးစားစရာကောင်းတဲ့ယောက်ျားပေါ့အဲ့တော့တယောက်ကိုတစ်မျိုးစီရောတူတော့မတူဘူးအကုန်လုံးကတော့မိုက်တယ်တယောက်ရှိစီကသူကအသက်အရွယ်ရုပ်ပုံစံဝိတ္တာစားတာနောက်သူရဲ့ဟိုကာရိုက်တာကလည်းတခြားစီပဲမတူတဲ့အုံယောက်ပေါ့လုံးဝကွဲပြားနေတဲ့ခါကျတော့ဒီတယောက်နဲ့ဆိုရင်ဘယ်လိုပုံစံလေးစကားပြောလေတန်လေးတွေအစားပေါ့နော်ကိုအနေနဲ့ဆိုဘယ်လိုလေးနောက်ပြီးတော့ဝါနဲ့ဆိုရင်ရှင့်နေလေးနဲ့ဆိုဘယ်လိုလေးတရက်စုံနဲ့ဆိုဘယ်လိုလေးပေါ့အဲ့ဒါအစားကိုကငကိုလေးကမျက်ခင်နဲ့ကြူတွေးထားတာသူနဲ့ဆိုရင်တော့ဘယ်လိုလေတန်လေးပြောမလဲဘယ်လိုကြည့်လေးကြည့်မလဲဘလိုလေးဆက်ဆက်မယ်ပေါ့အဲ့လိုမျိုးတူနေမှာဆိုလို့တခါတည်းခွဲခြားထားရတာပေါ့အဲရှင်ဝင်လာနေရကြတော့ဒီ2016ပေါ့အဲ့တုန်းကလွှင့်ခဲ့တယ်မမထိတ်နဲ့အမွေဆိုင်အိမ်ဆိုတဲ့ကားပေါ့နော်မခိုင်နေကြည့်နေအဲ့တုန်းကငယ်သေးတာပေါ့ကွတိတိလေးပေါ့ဟာတာကားပေါ့အဲ့မှာသူနဲ့ရည်စားပုံစံပေါ့အဲ့မှာစဆုံတာအဲ့တုန်းကဆိုရင်ကိုတော့ဆင်ညစ်တယ်တခါမှအဲ့လိုလေးချစ်ကန်းချက်ကန်းကြရင်လေးအချိုးကိုမပြေတာကွာတောင်းတာပြေအဲ့တော့ဟဲ့လို့ဒီတစ်ခေါက်တော့ငါရှင်ဝင်လာနေပဲပြန်တွေ့ရမှာလို့အရင်တစ်ခေါက်ကလည်းကိုကိုရည်ကျင်တာလေးဒီရည်စားခန့်ရရတာဆိုတော့ဒီတစ်ခါလင်းများဆိုငါတကယ်ချင်းနေဖြစ်ပါမလားပေါ့အဲ့လိုလေအရန်တွေးတာဒါပေမဲ့တကယ်တမ်းရိုက်တဲ့ခါကျတော့ရှင်မွေးလာကလေလွန်ခဲ့တဲ့အဲ့ဟိုပါ2016ဆိုတော့လွန်ခဲ့တဲ့ဘယ်နှစ်နှစ်လောက်ဖြစ်လဲ6နှစ်အဲ့မ6နှစ်ပေါ့လွန်ခဲ့တဲ့6နှစ်ထက်ကဘာမှမတူဘူးသူကဘာမှအောင်မဆိုင်တော့အောင်အိုင်တင်းကြီးကကောင်းတာအဲ့ကြတော့ကိုလည်းစိတ်ချသွားပါဘူးနော်တကယ်ချင်းမိုက်တယ်ပေါ့ငါနဲ့တော့လုံးဝကန့်စီမိတယ်ပေါ့ဒါရိုက်နေနေတည်တယ်ချင်းချင်းကလေနောက်နေလင်းချင်းဆိုလို့ရှိရင်လည်းသူကအိမ်ရမော်ဒယ်လုပ်ခဲ့တာလမ်းလျှောက်တာတော်တော်လေးလေးအမင်းခံလို့ပလာကြီးနေပါတော့အဲသူဆိုရင်လည်းတော်တော်ကြိုးစားရတယ်အဲကားတော့ဆိုသူ driver လေးညီလေးနဲ့မင်းအရင်နေမဆော့နဲ့တော့တဲ့အင်ဂျီကစိုက်မရှိသူနဲ့ဆိုတာကြီးအကြီးပဲအမိုက်စားကြီးပြရဲ့ကြီးကအရှိန်နဲ့မော်ဒယ်ပုံကြီးဆိုတော့သူလည်းတော်တော်လေး character ပြင်ရတာပေါ့နော်အဲ့တော့ဟိုအဲ့လိုတယောက်နဲ့တယောက်မှာအချိန်ဆက်ကတော့အားလုံးကတော်ကြတော့ဟိုအပင်မန်းလာတော့တိတ်မရှိဘူးပေါ့ဒါပေမဲ့ဟိုမရိုက်ခင်မှာတော့ဟိုဥပွင့်လေးနဲ့ပြောပြီးအဲ့လိုကိုလိုချင်တဲ့ပုံစံမျိုးဖြစ်အောင်လို့ညှိရတာပေါ့နော်တယောက်ဆောင်တာနဲ့ပတ်သက်ပြီးတူနေရတော့တွင်းနေကြဆိုတော့တယောက်ထားတယောက်နားလဲရအိမ်မှာပါချင်းစားဆုံးအိမ်မှာလက်မထိုးလဲအားလုံးညင်တာပြီလားကွာပြကွာနေစကွာပြမဆောင်းဘာသာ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 ဘာမင်းကလေးတွေဘက်ကကြည့်လို့ကျင့်တဲ့ဆရာကြီးအဲ့ဒါဘာလဲဆိုတော့တော်တော်များမင်းကလေးဆိုလို့ရှိရင်တိတ်ပြီးတော့ဘယ်လိုပြောမလဲနေရာမပြေးချင်တာမျိုးတို့ဘာလို့ပေါ့တခုခုဆိုကမင်းသားတစ်ယောက်ကိုရုပ်ရှင်ရရင်ဒါမင်းသားတစ်ယောက်နဲ့မင်းသမီး3လေးလက်နဲ့အဲ့လိုဝိုင်းလူကြရပဲရှိတယ်။အဲ့လိုမျိုးကမရှိဘူးတိတ်နေနဲ့ကိုရီးယားကားတွေထဲမှာပဲရှိတာဒီမှာကကြတော့ဟိုမိုးမိုးကတခုလက်လည်းဖြစ်တယ်။နောက်သူ့ဘွားလေးကနည်းနည်းတနာစရာလက်ကောင်းတယ်ပေါ့နော်အဲ့လိုကိုတော်မှ
ဟိုယောက်ျားလေးတွေကတမိုးထားပြီးတော့ခြေကြတဲ့ယောက်ျားလေးတွေကရှိကြတယ်ဗောနော်အဲ့တော့ကြောင့်မို့တာကွာအပြင်လောကမင်းကလေးဒုဘက်ကနေကြည့်လို့ချင်းဒီကားကိုချင်းမင်းကလေးတော့တကယ်ကိုအသက်ဆရာပဲကျင့်တတ်ဆရာဗောနော်အဲကျင့်တတ်တယ်ဗောကိုယ်တိုင်လည်းဒီကားကိုရရဟုတ်အဓိကကကြတော့ဟွာဗောမနေ့ကတက်တဲ့စင်းကြီးဆိုရင်သဘောကြဟွာဗောမမိုးကတခုလက်မျိုးကွက်လက်မရှိဗောတားလေးရှိရဗောဟိုကို့တားသမီးရှိနေရကို့မိသားဟိုတချို့ကလည်းတားသမီးမရှိဗောနော်မိသားစုမိအဖေရှိဗောကို့မိသားစုရှိနေကို့တားသမီးရှိနေဆိုရင်ဘာမှကွက်လက်မရှိဗောနော်ဒါဟိုချစ်တာတွေမေတ္တာတွေကတော့ဘယ်နှယောက်ပြည့်ပြဆက်ချစ်လို့ရတယ်ဒါပေမဲ့ကို့မှာတကယ်တမ်းကို့ရဲ့သွေးသားကပဲနောက်ဆုံးကြံခဲ့တာဗောနော်ဒါတကို့သွေးသားတွေရှိနေတဲ့ကို့ဘွားကွက်လက်မရှိဆိုအဲ့ message လေးသွားပေးချင်တာဟုတ်ဒီကထွက်လာတဲ့အချိန်မှာလဲ comment တွေထဲမှာကြည့်လိုက် main clip ပိတ်တဲ့တအားများတာတော်တော်များများတိုက်ဆိုင်ကြတာလေဘာလို့လဲဟိုအမေကိုတိုင်းတော်မှမျက်ရည်ကြတာကြည့်ရဟဲ့ငါလည်းတော်တိုက်ဆိုင်တာပဲဗောနော်ဟိုဒါရောက်ကမနဲ့အဆင်ပြေတဲ့ချွေးမတွေရှိမယ်ယောက်ျားနဲ့အဆင်ပြေရရှိမယ်တချို့ကကြာလဲကိုကုံဝင်ဆောင်တဲ့အချိန်မှာယောက်ျားကအဲ့လိုမအားလို့ခီးသွားနေရတဲ့အချိန်လေးဟိုမွေးနေတဲ့အချိန်မှာတော့ရောက်မလာပြီးနိုင်တဲ့အဖြစ်မျိုးတွေဗောနော်အဲ့ဒါမျိုးတွေလည်းအများကြီးပဲအဲ့ခါကျတော့အဲ့ကြမှာကိုကလည်းဟိုစတော့ကြားပဲကြားပူတာဗောတကယ်တမ်းဒီကားတက်လဲတက်ကောအောက်ကကုံမနေထဲမှာတွေ့တော့မောမမို့လိုမျိုးဟိုဘဝတွေဗောဟိုတထက်တည်းမဟုတ်ဘူးတော့မတော်တော်များများတိုက်ဆိုင်ကြတူကြရတူအများကြီးပဲပေါ့နော်ကိုရောမအိမ်အောင်ပြုတ်ကောင်တော်တော်ကြောက်သွားအဲ့လိုမျိုးပေါ့နော်အိမ်အောင်ရဲ့တာရရတူတွေရှိတယ်လို့မတာရရတူလည်းရှိတယ်ပေါ့နော်အဓိကကကြတော့ဟိုကန်နဲ့လည်းဆိုင်နေနောက်ဟိုကိုကဘလောက်ပဲကောင်းကောင်းကိုရဲ့ကန်တရားနဲ့ကိုရဲ့ပါတနာကဟိုကောင်းတာမကောင်းတာဒါကတော့အိမ်အောင်ကြီးဆိုတာကန်တရားပဲပေါ့နော်အဲ့အဲ့ဘာကြောင့်မကြည့်ရတော့ကြောက်တော့ကြောက်ပါချစ်ပို့တော့မကြောက်ဘူးလေအိမ်အောင်ပြုတ်ဖို့ကြောက်အဲ့ခုနပြောသလိုပေါ့အဲမမိုးကားထဲမှာဆိုရင်ပေါ့နော်ဒါကွက်လက်မရှိဘူးတားလေးရှိတယ်သူ့ဘွားပြေးဆုံးတယ်အဲ့တော့သူအခြေအစ်စ်တွေမရှိလဲရတယ်သူအိမ်အောင်ထက်မပြူလဲရတယ်အဲချစ်တာတော့လူတိုင်းကိုချစ်လို့ရတယ်လေလူတိုင်းလည်းကိုယ်ချစ်လို့ရတယ်ဒါပေမဲ့တကယ်တမ်းကိုယ်နာမှာရှိနေမဲ့လူဆိုတော့ကိုယ်သွေးသားနမိသားစုပဲရှိရအောင်